အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော် review လုပ်ပေးမှာကတော့ SMSR ထုတ်တဲ့ SU9 ဆိုတဲ့ digital to analog converter လေးဖြစ်ပါတယ်ဒီဟာကတကယ် compact size digital to analog converter လေးပါသူကအားလုံး metal နဲ့သတ္ထုနဲ့အကုန်လုံးလုပ်ထားတာပါဒီ body က aluminum body ပေါ့နော် connection တွေကတော့သူကဒီမှာ balance XLR output တွေပါတယ် RCA output နှစ်ခုပါပေါ့ဒီကောင် balance design input က coaxial optical ရဲ့ USB နဲ့ပြီးတော့ bluetooth ပါတယ်ဒီလေးမျိုးပါတယ်ပေါ့နော်အနံက6လက်မလား9လက်မလားအလောက်ပဲရှိမယ်အလျားက8လက်မလောက်ရှိမယ်ပြီးလို့ရှိရင်ဒီ menu ကလည်းဒီ LCD display လေးမှာဒီ clock က one touch one button operation လို့ခေါ်တာပေါ့နော်တစ်ချက်နှိပ်လိုက်တာနဲ့သူက automatic menu ထဲကိုရောက်သွားပြီးတော့ကိုလိုချင်တဲ့ setting တွေကိုအကုန်လုံးပြောင်းလို့ရမယ် pre amplifier အနေနဲ့သုံးချင်လည်းသုံးလို့ရပါတယ်နောက်ပြီးကြတော့ဟိုက digital filter တွေကိုလည်းသူကပြောင်းသုံးလို့ရပါတယ်balance design ဆိုတော့သူ noise floor ကလည်းတော်တော်လေးကောင်းတယ်ပေါ့เนาะအဲ့ဒါလေးပြောဖို့မိမှဆိုလို့နောက်ပြီးကျတော့ကျွန်တော်တခုကြိုက်တာသူ့ကိုဘာကြိုက်လဲဆိုတော့သူ့ရဲ့အတန်ကကျွန်တော်အရင်သဘောကြားတယ်ဟို top in D90 လို့ D90 MQA လို့လည်းကျွန်တော်သဘောကြားတယ် D90 MQA review လည်းမကြခင်ကျွန်တော်လောက်ပါမယ်ကျွန်တော်အဲ့ဒါအခုနည်းနည်းသုံးနေတာကြာပြီအဲ့တော့ဒီ deck လေးကအဲ့ top in D90 လို့ပြောနေရှင်အတန်ကဘာကွာလဲဆိုတော့ top in D90 ကသူကအတန်ကအရင်ဟို neutral ဖြစ်တယ်ဗောနော်အလဲတဲ့မှာဘယ်မှမဆောက်ဘူးသူကခိုးလည်းမဟုတ်ဘူးဝမ်းလည်းမဟုတ်ဘူးအေးဆက်ဆက်အတန်လည်းမဟုတ်ဘူးနွေးနွေးထွေးထွေးအတန်လည်းမဟုတ်အလဲတဲ့မှာဒါပေမဲ့သူကနည်းနည်းလေးကျွန်တော်အကြိုက်နေဆိုရင်တော့နည်းနည်းအေးအေးဆက်ဆက်အတန်ဘက်ကိုနည်းနည်းရောက်တယ်လို့ကျွန်တော်စိတ်ထဲမှာဖြစ်တယ်ဗောနော်ကျွန်တော်ကနွေးထွေးတဲ့အတန်ကိုကြိုက်တယ်လို့ဆိုတော့အဲ့အချိန်မှာဒီ resolution ကြတော့လေဒီ frequency တွေကို notes တွေကိုပြန်ထုတ်တဲ့အခါမှာ topping ကသူကတကယ့်ကိုပြပြသားသားရှင်းရှင်းလင်းလင်းထုတ်ထားတဲ့အတွက်ဟိုကောင်းတော့ကောင်းတယ်တည်တည်ချာချာအဲ့လိုမျိုး notes တွေတစ်ခုတစ်ခုချင်းကြားကျင်တဲ့လူတွေအတွက်ဒါပေမဲ့ကြာကြာနားထောင်လို့ရှိရင်ဟိုအင်္ဂလိပ်လိုတော့ engaging မဖြစ်ဘူးပေါ့နော်ဟိုဗမာလိုဆိုရင်တော့ဟိုတချင်းနားထောင်ရတာဟိုဘယ်လိုပြောမလဲစမ်းမဝင်ဘူးပေါ့ဗမာလိုပြောရင်အဲ့ခါကျတော့ဘာကြောင့်လဲဆိုတော့သူ့ရဲ့အတန်ကအဲ့လိုမျိုးအရင် transparent ဖြစ်နေကြည်လင်ပြတ်သားလွန်နေတဲ့အတွက်ဟို master ရေလောက်တာတော့ဟဲ့လားဟိုလိုမျိုး recording လောက်တာတော့အတွက်ဆိုရင်တော့သူကအရင်ကောင်းပါတယ်ဒါပေမဲ့တချင်းနားထောင်နေဆိုလူတွေအတွက်လည်းဟိုလိုမျိုး speaker ကအဲ့လိုအတန်နဲ့နဲ့ one ဖြစ်တဲ့ speaker တွေဆိုလို့ရှိရင် setup တွေမှာလည်းအဲ့ topping ကိုထည့်သွင်းရင်ကောင်းပါတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကအတန်နှစ်ခုကိုရှင်ပြချင်တာအဲ့ခါကျတော့ D90 နဲ့ရှင်လို့ရှိရင်သူ့ရဲ့အတန်အတွက်ကအဲ့လိုမျိုးလေးရှိပါတယ်အဲ့တော့ကျွန်တော်အကြိုက်နဲ့နည်းနည်းပိုကြိုက်တယ်ပေါ့နော်ကျွန်တော်ကဒီဓာတ်ပြားတွေဘာတွေကိုနားထောင်ရတာကြိုက်တယ်လို့ဆိုတော့အဲ့တော့ဓာတ်ပြားလိုမျိုးအတန်နွေးနွေးထွေးထွေးနဲ့တကယ် analog အတန်လောက်တော့မထွက်ပေမဲ့အဲ့လိုမျိုးနီးနီးထွက်ပါတယ်နောက်ပြီးတော့သူ့ရဲ့အတန်ရဲ့ဟို signature လို့ပြောမှာပေါ့နော်အဲ့ဒါကဘာကိုကျွန်တော်ကသွားတတိယလဲဆိုတော့ဒီ Marantz ရဲ့ sound signature ကိုသွားပြီးတတိယသူကနည်းနည်းလေးတူတယ်ဒီလိုမျိုးအတန်ကိုပြန်လဲပေါ်ထုတ်တဲ့နေရာမှာ Marantz ဆိုမျိုးပဲ frequency တွေဒီလိုမျိုးအနည်းနဲ့နွေးနွေးထွေးထွေးဖြစ်တဲ့အတန်တွေဒါပေမဲ့ Marantz ဆာ resolution ဒီဟာနဲ့ဆိုင်တော့နည်းနည်းပိုကောင်းမယ်ဒါပေမဲ့ noise floor တွေဘာတွေကတော့တိတ်မကွာဘူးဟိုကြီးမမြောက်ဆိုရင်တော့ဒီ deck လေးကလည်းအရန်ကိုသုံးပြောတယ်သူကဈေးအရန်အကြီးကြီးလည်းမဟုတ်ဘူးဈေးအရန်သက်သာကြီးလည်းမဟုတ်ဘူးဒီမှာတော့ဒေါ်လာ400ကျော်ရောင်းပါတယ်သူ့ဈေးနဲ့သူ့ဟာနဲ့သူဆိုရင်တော့သုံးပြောတဲ့ set ကလေးတစ်ခုပါနောက်ပြီးကျတော့ကိုကဒီဟာကို power amplifier တစ်လုံးဝယ်ပြီးတော့ဒီကောင်ကို join ပြီးတော့ကိုက digital တစ်ခုပဲ computer audio file လုပ်မယ်ဆိုလို့ရှိရင်ဒါမျိုးဟာလေးတစ်ခုနဲ့power amplifier လေးတစ်ခုဝယ်လိုက်ရင်ဇလန့်အပြတ်သွားပြီ။ဥပမာ ground ကထုတ်တဲ့ XLS တို့ဘာလို့ power amplifier လေးကိုဝယ်လိုက်။ဥပမာ100လောက်ထွက်တာမှဒေါ်လာ300-400ပဲရှိရတယ်။တဘောကအဲ့လိုမျိုး။အဲ့ဒါကြောင့်မလို့သူ professional amp လို့ amp ပဲဒါပေမဲ့သူ့မှာကဒီကျွန်တော်တို့ရိုးရိုး speaker တွေနဲ့သုံးလို့ရအောင်တွဲလို့ရအောင်သူလှုပ်ထားပေးတယ်။ကိုကမြန်မြန်ဆန်ဆန်နဲ့ system တစ်ခုကိုတိဆောက်ခြင်းနဲ့ဆိုလို့ရှိရင်ကိုယ်အကြိုက်နဲ့ကိုတော့ tuning တော့လုပ်ရမှာပေါ့နော် speaker ကိုကဘာသုံးမလဲဒီထဲမှာရှိတဲ့ digital filter ကိုဘာသုံးမလဲဒါမျိုးအသေးစိတ်လေးတွေတော့ရှိပါတယ်ဒါပေမဲ့ဟို system အဲ့လိုမြန်မြန်ဆန်ဆန်နဲ့ set up လုပ်ချင်တယ်ဆိုရင်တော့ဒါမျိုးဟာလေးတွေကအရန်အသုံးဝင်တယ်နောက်တစ်ချိန်ကျတော့မှကိုကအရန်ကောင်းတဲ့ pre amplifier တစ်ခုကိုပြန်သုံးချင်တယ်ဆိုရင်လည်းပို့ပြီးတော့အဆင်ပြေတယ် ground ရယ်လို့တော့မဟုတ်ဘူးပေါ့နော် bare amp လည်းဖြစ်ဖြစ် power amplifier ကိုသုံးလို့ရပါတယ်သူက output ကနှစ်ခုပေးထားတဲ့အတွက်သူကဒီမှာ XLR နဲ့ RCA နဲ့နှစ်ခုပေးထားတဲ့အတွက်တော်တော်များများနဲ့တွဲသုံးလို့လည်းအဆင်ပြေပါတယ်။သူ့ရဲ့
digital input တွေကလည်းသူ့ဟာနဲ့သူ noise floor ကသူ့ performance ကကောင်းပါတယ်အတန်အတွက်ကလည်းတကယ်ကိုတချင်းနားထောင်လို့ကောင်းတဲ့အတန်အတွက်မျိုးပါဒီထဲမှာဒီ video ထဲမှာကျွန်တော်နမူနာပေးမဲ့တချင်းလေးဆိုလို့ရှိရင်တခြား set တွေနဲ့တခြား deck တွေနဲ့ဖွင့်တာကျွန်တော်သိမကြရဘူးအတန်အရန်စူးတယ်ဒီထဲမှာဖွင့်ပြမဲ့တချင်းလေးကလည်းသူ့ရဲ့ base တွေဘာတွေအကုန်လုံးကိုကြားရတဲ့နောက်ဆုံးလည်းကျွန်တော်အဲ့တချင်းလေးပဲဖွင့်ပြဖို့များမယ်နဲ့တူတယ်သူကဒီ frequency range ကနည်းနည်း cover ပိုဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မို့ဒီ set ကလေးကိုတော့ကျွန်တော်ကဟိုတချင်းကိုအတန်ကိုကောင်းကောင်းနဲ့ဟိုလိုမျိုး digital အတန်သိပ်မပေါက်တဲ့ analog အတန်နဲ့နီးစပ်တဲ့ဟာမျိုးလေးကိုကိုယ်ကရှာနေတယ်ဆိုရင်တော့ဒီ deck လေးကိုလမ်းညွှန်ပေးခြင်းနဲ့ဘာကြောင့်လဲဆိုတော့သူကသူ့ဈေးနဲ့သူ့တန်ဖိုးနဲ့သူ့အတန်အတွက်လေးနဲ့ဟိုတင့်တော်တဲ့ဈေးလေးနဲ့သုံးပြော်တဲ့ set ကလေးလို့ကျွန်တော်ကမြင်ပါတယ်အဲ့တော့ကျွန်တော်ဒီလဲဒီဟာနဲ့ D90 နဲ့ဆိုလို့ရှိရင်ကျွန်တော်ကဒီဟာအတန်ထွက်ကိုပို့ကြိုက်တယ် D90 ကတော့ background noise အရန်နေတယ်ဒါပေမဲ့အတန်ထွက်ကြတော့ဒီဟာကိုပို့ကြိုက်တယ်နောက်တစ်ခုကျွန်တော်ပြောချင်တာဒီ background noise နဲ့ပတ်သက်လို့ background noise မှာဒီတိုင်းပြည်မှာတချို့လူတွေကဟာ background noise နေမှာအရန် crazy ဖြစ်တယ်ဒီ measurement တွေကိုသူတို့လိုက်ကြည့်ပြီးတော့သူတို့အုံနောက်တွေချောက်တယ်ကျွန်တော်ကပြောတာ background noise ကအရေးကြီးတာမှန်တယ်ကိုတချင်းနားထောင်နေတဲ့ချင်းဟာကြားရလားမကြားလို့ရှိရင်ဒါဆိုရပြီကိုကြိုက်တဲ့တချင်းကဘယ်လိုမျိုးတွင်းထားရဲဆိုတော့ကိုမသိဘူးအဲ့တော့ကိုဆက်ကိုပဲကိုကစိတ်တိုင်းကြလှုပ်လို့ရတယ်အဲ့တော့အရန်ကိုအဲ့လို transparent ဖြစ်တဲ့ဆက်နဲ့တွဲသုံးလို့အတန်ကြိုက်တယ်ဆိုရင်လည်းကောင်းပါတယ်ဒါပေမဲ့ကျွန်တော်ကြတော့အဲ့လိုမျိုးအရန်ကို transparent ဖြစ်နေတဲ့ဟာမျိုးကြီးကိုကျွန်တော်ကသိနားမထောင်ဘူးနားမထောင်ဘူးကြာကြာနားထောင်လို့ရှိရင်နားညှိတယ်နားဆူတယ်နားတော်ဦးလာတယ်ကျွန်တော်အရန် sensitive ဖြစ်တယ်အဲ့ခါကျတော့ဒါမျိုး deck ကလေးတွေကျွန်တော်ဒီဓာတ်ပြားဆက်တွေဆိုတာဘယ်တော့မှကျွန်တော်မခွဲမခွာနိုင်ဘူးဘာကြောင့်လဲဆိုတော့ဟိုဒီဆက်တော့မဟုတ်ဘူးเนาะဓာတ်ပြားဆက်တွေဓာတ်ပြားတွေကိုပြောဘာကြောင့်လဲဆိုတော့သူတို့ရဲ့ analog အတန်ကိုကျွန်တော်ကအရန်သဘောကျအဲ့လိုမျိုးကိုက analog အတန်ကိုနီးနီးဆက်ဆက်လေးနဲ့အတန်ကိုငိမ့်ငိမ့်ညောင်းညောင်း speaker ကောင်းကောင်းလေးတစ်လုံးလောက်တွဲပြီးတော့ဒါမျိုး UF52 နဲ့အရန်လိုက်တယ် UF52 ကလည်းသူ့ရဲ့ frequency range ကတော်တော်ကောင်းတယ်သူဈေးနဲ့သူ1200ဆိုတဲ့ဈေးပေါ့เนาะအဲ့ဒီအချိန်မှာဒါမျိုးလေးနဲ့ဒါမျိုးလေးအားလုံးပြားကျွန်တော်ပြောပြမယ်ဒေါ်လာ2000လောက်ကိုကရင်းမယ်ဒေါ်လာ2000လောက်ရင်းမယ်ဆိုလို့ရှိရင်ဒါပေမဲ့ Elec UF52 ပဲဖြစ်ဖြစ်ဟို Clips RP8000F ပဲဖြစ်ဖြစ် Tower ကိုကဝယ်လိုက် Bookshelf တွေကကြိုက်တယ်ဆိုလည်း Bookshelf ကိုဝယ်လိုက်ပြီးလို့ရှိရင်အဲ Crown Amplifier တို့ Crown XLS တို့ဘာတို့ဝယ်ပြီးတော့ဒါမျိုးဟာလေးနဲ့တွဲသုံးလိုက်ပြီးရင် Speaker ကိုဟို Wolf တွေက Linton တို့ဘာတို့အဲ့လိုမျိုးဟာနဲ့တွဲလိုက်ဇလန်းကပြတ်သွားပြီအဲ့လိုမျိုး Speaker တွေကိုကိုကရွေးပြီးတဲ့အခါမှာpower amplifier ကို crown ကထုတ်တဲ့ xls series ရဲ့ amplifier တစ်ခုခုဒေါ်လာ3400တခုကိုတွဲလိုက်အဲဆိုရင်1500ဖြစ်သွားပြီ1500ပြီးလို့ရှိရင်ဒီဟာလေးတစ်ခုကိုဝယ်လိုက်အဲမှာ2000နီးပါးဖြစ်သွားပြီအဲ့ဒါဆိုလို့ရှိရင်အရန်ကောင်းတဲ့ system တစ်ခုကိုရမယ်ဒါပေမဲ့ကျွန်တော်နောက်တစ်ခုအကြံပေးချင်တာ crown xls ရဲ့အားသာချက်ကဘာလဲဆိုတော့ power အရန်ကောင်းတဲ့ class d amplifier နောက်ရသူ့ထဲမှာ dsp ပါတယ် dsp ပါလို့ရှိရင်တော်ယုံတန်ယုံနေရာမှာအဲ့ဒါအတန်ချိန်လိုက်အတန်အတွက်ကလန်ထွက်သွားကျွန်တော်တစ်ချိန်ကြရင်ကျွန်တော်အဲ့ဒါဆင်ပေးမယ်ဆင်ပြမယ်ဘာကြောင့်လဲဆိုတော့ကျွန်တော်အဲ့ဒါလဲစဉ်းစားနေကြပြီးလောက်တော့လောက်ဘာကြောင့်လဲဆိုတော့ဒီ TV ကြည့်တာတွေဘာတွေကိုကျွန်တော် class D နဲ့သုံးဖို့အစီအစဉ်ရှိလို့အဲ့ဒါကြောင့်မလို့ဒီ set ကလေးကအဲ့လိုမျိုးစင်ကျင်တဲ့လူတွေအတွက်အရန်ကိုအသုံးဝင်တယ်အရန်ကိုအတန်အတွက်ကတကယ် analog အတန်မျိုးကိုနီးနီးဆက်ဆက်ထွက်နိုင်တဲ့ set လေးဖြစ်လို့လုံးဝကျွန်တော် recommend ပေးပါတယ်လို့အားလုံးကိုကျေးဇူးတင်ပါတယ်